North Vancouver tourist attraction to Coupe de Grouse Mountain ho Tabame. Kuchino Vancouver Nibido, North Vancouver Mio, Siba Sibido Tuanidawa, Siba Sura, Yangoa, Wata Basto Hamua, Vancouver Ni, North Vancouver O, Siba Netwame Soin, Seminilla Bessiavare, Siba Sporani, Grouse Mountain O, Lamina Mare. ဒီတစ်ခေါက်တော့ကျွန်တော်ဂရော့စ်မောင်တိန်ပေါ်ကိုခြေချင်းတက်မှာပါ။တောင်ကြီးကနေတောင်ပေါ်ထိခြေချင်းတက်မှာဆိုတော့တော်တော်ပင်မဲမဲထင်ပါတယ်။ဒါပထမဆုံးအချိန်တောင်ပေါ်ကိုခြေချင်းတက်မှာပါ။အရင်ခေါက်တွေကတော့ကေဘယ်ကားနဲ့ပဲတက်သွားခဲ့ပါတယ်။တောင်ပေါ်မှာနင်းနေဖုံးနေတာလမ်းမြင်နေရပါတယ်။အခုလမ်းမြင်နေရတာကတော့နော့ဖန်ကူဗာရဲ့ဒေါင်းထောင်ဖြစ်ပါတယ်။ Siba Borani Simbido, Grouse Mountain O, Baskar Tabido, Siavame. Baskar number 236 ga, Naiwa Chad Kartabare, Naiwa la Baskar Sibida in Grouse Mountain O, Yabare. Kuchino Grouse Mountain O, Yangibabi. Tamo Chichin Tete Langa, Donglan Shibare. Adiga down the lamp chite, Grouse Grind Languro, Soundwing Yikede Chenima Soin, and Niamyalo Bittabare. Eiro Tcha Belena Dam Lesura Shabame. Tamo di Kibegane Temesoino, a tessin, Canadian dollar, Maze Jola Biavare, a sing over, Simesoino, dollar Sanga dollar lape Biavare. Ponema miare dying, down Telanga, Tonan Shivare. Eddie Chenoa video yinira soro, the charmachi like Bau, a man come a drunken in the Adamesoin. Dilo Lambia Mibonego, the char patwa de mare. A bozonga, Grouse Grind Tree Garo, Damo de Diga Lama. A jamma sought there to a kulo ye kere sama di soin, baitabare. Total distance 2.5 kilometer wevare. Elevation gain are 800 meter. Elevation gain suraga, down the yin abo datware a mien pamana obiorava. Average time are down the chain. Denai quayan in the nai lao javare. Now the BCMC route bar. Lango ligadete the chalo talo, the nipalo, the lo simpire lama. Tamo 2.9 kilometer wevare. Down the chain, the nai quayane, the nai javare. Now song the kuaro, bandan power treva. Tuaro berry toile matibau, chira, tambo, mea utemare. The char pew point ku, toara nemava. Tuaro 1.1 kilometer wevare, jajang aro, nai webabe. Tima Yula me Bisidio Yetavare, down the penet, she delida nezo, a sa down it, nutrid it with sa. Dinangema down day in Luriga, a net day, Nabiodido, Bandido, Yula Jara Miavare, Tayara Bobavido, Baiware Hamubo, Sabido, Lulili, Timotore Hamuba, Geno Genoa, Damio Budu Damashiro, down day in Sabo to a KFC Jajori, Tela Bubare, Sabido Lua, Lili Pitovio. ไอ้ฉินตัวล่ะป่ะเนาะနောက်သူများတွေဘာမုန်းနေစားလဲဆိုတာမြင်သွားမှနောက်ပိုင်းဆိုရင်ဆန်ဝစ်တို့ပရိုတင်းဘားတို့ငပြောသီးတို့ပဲယူလာပါတော့တယ်တောင်တက်လန်းကလည်းသေချာလေးလောက်ထားတော့အစာပိုင်းမှာလမ်းဘေးကဆိုင်းနေသေချာမကြည့်ပဲနဲ့တက်သွားပါတယ်လမ်းတစ်လျှောက်တစ်ပင်နေတစ်ဖြောင်းနဲ့ရှည်ကြီးတွေပေါက်နေတာတော်တော်လာပါတယ်ဒီအောက်ပိုင်းမှာတော့ရေခဲတာတွေမရှိပါဘူး တောင်မော်ရောက်ခံနေကြရင်ပုံမှန်ရှူးဖက်နှလုံးနဲ့မရလောက်ဘူးလို့တခြားတောင်တက်တဲ့သူတွေကပြောပါတယ်ရေခဲပေါ်မှာမချောင်လို့ဖက်နှက်မှာစပိုက်တွေတက်ထားမှအဆင်ပြေပါတယ်စပိုက်ဆိုတာဘာကိုပြောရလဲဆိုတော့ဆူးတွေပါတဲ့ချင်းကျိုးကိုဖက်နှက်အောက်ခြေမှာပတ်ထားတာကိုပြောတာပါကျွန်တော်ကအခုရိုးရိုးဝါတာပရူးဖ်ရှူးပဲစီးလာတာဆိုတော့နည်းနည်းတော့ချောမှာပေါ့နော်ဒါပေမဲ့ညီမနီးညီမဟန်နဲ့တစ်ပင်တွေပ
တွက်ထားပါတယ်တောင်းတက်တဲ့ဆိုရင်ကိုကလမ်းသိမ့်မကျွမ်းကျင်ဘူးဆိုရင်အခုလိုတစ်ပင်ပေါ်မှာကတ်ထားတဲ့လိမ်မောရောင်ဆိုင်းလေးတွေကိုကြည့်ပြီးတော့အဲ့လမ်းအတိုင်းလိုက်သွားလို့ရပါတယ်
10 မိနစ်လောက်တောင်တက်ပြီးတော့ဒီနေရာမှာစပြီးတော့မျက်စိလဲပါတယ်လမ်း3လမ်းခွဲထားတဲ့နေရာပေါ့နော်ပထမတလမ်းက Grouse Grind ဆိုပြီးတော့လမ်းပိတ်ထားလို့မတက်တော့ပါဘူးဒီဘက်ကနှစ်လမ်းကတော့ BCMC နဲ့ Button Power Tray ပါအဲ့ဒီချိန်မှာနာမည်လည်းသေချာမမှတ်မိခဲ့ပါဘူးလမ်းတွေအကုန်လုံးနောက်ဆုံးမှာတောင်ပေါ်ရောက်မယ်လို့ထင်ပြီးတော့တိတ်မမတ်ဆောက်တဲ့ Button Power Tray အတိုင်းကျွန်တော်တက်သွားခဲ့ပါတယ်တောင်တက်နေရင်ချွေးတွေထွက်လာရင်ကျွန်တော်ကအပေါ်ကအင်ကြီးထူကြီးတွေကိုချွတ်ပစ်လိုက်ပါတယ်။အနှွေးထဲတွေရမ်းထူနေရင်လူကလုံလုံကြီးဖြစ်ပြီးတော့ပို့ပြီးတော့ပင်ပန်းပါတယ်။ဒီလမ်းအတိုင်းနိုင်ဝက်လောက်တက်သွားခဲ့ပါတယ်ကိုကတောင်တက်တာနေတော့ပုံမှန်အဖြစ်လူတွေကကိုကိုကြော်သွားကြတာပေါ့နော်အခုဒီမှာတောင်တက်လာတာနိုင်ဝက်လောက်ရှိပြီဘယ်သူမှလည်းတက်လာတာဆင်းလာတာမတွေ့တော့မဟုတ်သေးပါဘူးဆိုပြီးဖုန်းနဲ့သေချာကြည့်လိုက်တော့မှအခုရှောင်းနေတဲ့ Bandan Power Tray က Gross Mountain တောင်ပေါ်ကိုတက်တဲ့ Tray မဟုတ်ဘူးဆိုတာသိခဲ့ပါတယ်ခုနတောင်တက်စနေရမှာကလေးကနံပါတ်တွေသေချာမှတ်လာခဲ့ရမှာပါဗီဒီယိုရိုက်ဖို့ပဲစိတ်ကရောက်နေတော့လမ်းကြောင်းနံပါတ်တွေမေ့ကုန်တာပါတော်တယ်မှာဘယ်သူမှမရှိတော့တခုခုဖြစ်ရင်ဖုန်းလိုင်းကလည်းမကောင်းတဲ့အတွက်ကြောင့်မလို့တော်တော်အန္တရာယ်များပါတယ်အခုလမ်းမပြီးတော့မိနစ်30လောက်တက်လာခဲ့တာလာလန်းအတိုင်းပြန်ဆင်းပြီးတော့ခုနကလမ်းခွဲ3ခုရှိတဲ့နေရာကိုပြန်သွားနေတာပါ BCMC ဆိုတဲ့လမ်းကိုတက်ရမှာပါဒီမှာ तू ကလမ်းမပြောင်းအောင်ခုလိုဆိုင်းဘုတ်တောင်သေချာလောက်ထားတာအခုမှမြင်တာပါစောင်းမှဒီမှာဆိုရင်ဒီ BCMC ဆိုတဲ့လမ်းကိုပဲတုံပြီးတော့ Gross Mountain ပေါ်ကိုတက်ရပါမယ်ခုနအဲ့ဒီလမ်းကလူတွေတက်သွားတာကိုတွေ့ရတာနဲ့သူများနောက်လိုက်သွားလိုက်ရင်ပြီးနေတာကိုအပြင်းထူပြီးတော့ဒီသိမ့်မမတ်ဆောက်တဲ့ Bandan Power Tray ကိုရွေးလိုက်တဲ့အတွက်ကြောင့်မလို့အခုအချိန်လဲကုန်သွားတယ်လူလဲပိုပင်ပန်းသွားပါတယ် BCMC Route အတိုင်းတောင်ပေါ်ကိုတက်ပါမယ်အခုကတောင်ချေနားလောက်ကိုပြန်ရောက်သွားတာပါတောင်ပေါ်ကို2ကီလိုမီတာကျော်လောက်တက်ရပါအောင်မယ်ချော်နေတဲ့နေရာတွေကိုအခုလို gain ပြီးတော့တက်လို့ရအောင်တေးချေချာလေးလုပ်ပေးထားပါတယ်တက်ရတာကတော့တော်တော်မတ်ဆောက်ပါတယ်ဒါစောင်းရသည်မို့လို့အဆင်ပြေတာပါຫນွေရသည်ဆိုရင်တော့တော်တော်ပင်ပန်းမဲ့ပုံပေါက်ပါတယ်ဒီဦးလေးရအသက်80ပြည့်ပြီတဲ့အစားကသူကကို့အနောက်မှာပေါ့နော်အခုသူကတော့ကို့ကိုကြော်တက်သွားပါပြီခု15 out of 50ကိုရောက်နေပါပြီ50ဆိုရင်တော့တောင်ထိပ်ကိုရောက်ပြီပေါ့နော်သုံးမုံမုံတပုံတော့မရှိသေးပါဘူးကျွန်တော်နံပါတ်5ခုလောက်တက်ပြီးသွားတိုင်းတစ်ခေါက်နားပါတယ်တောင်ပေါ်ကဆင်းလာတဲ့သူတွေပြောတာတော့30 out of 50လောက်ဆိုရင်ဂျီရီစပြီးခဲနေပြီတဲ့အခု20အထိတော့အေးဆေးပါပဲစားဖို့အတွက်စူပါမားကတ်ကနေဆန်ဝစ်ဝယ်လာခဲ့ပါတယ်အချိန်ကနေ့လယ် 12 နာရီလောက်ထိုးနေပါပြီစားတက်လာတာကတော့ 17 နာရီလောက်ကတက်လာတာပါတနအိခွဲလောက်တက်လာတာအခုတဝက်ကျိုးပါပြီတချို့တက်နေကြသူတွေဆိုရင်တော့တနအိခွဲလောက်ဆိုရင်တောင်ထိပ်ကိုတော့ရောက်နေပါပြီကိုကခုနလမ်းမသွားတာလဲပါတာပေါ့နော ကျွန်တော်များတွေပြောသလိုပဲ30နာရောက်ခန်းဒီမှာရေတွေစပြီးတော့ခဲနေပါပြီအရန်ချော်တဲ့အတွက်သတိထားပြီးတော့ရှောက်ရပါတယ်တချို့ spike ယူလာတဲ့သူတွေဒီနေရာမှာသူတို့ဖက်နဲ့တင်မှာ spike တွေတက်သွားကြပါတယ်တောင်ပေါ်ကို1ကီလိုမီတာပဲလိုပါတော့တယ်တက်လာတာတစ်လျှောက်လုံးအရန်မတ်ဆောက်တဲ့အတွက်အရန်ပင်ပန်းပါတယ်အခုရေခဲတွေနှင်းတွေရှိတဲ့နေရာရောက်တော့လူကတော်တော်လေးအမောပြေသွားပါပြီခဏလောက်ခဏခဏနားစရာမလိုတော့ပါဘူးဒါပေမဲ့ချော်မလဲအောင်တော့လမ်းကိုတည်တည်ချာချာထိန်းပြီးတော့ရှောက်ရပါတယ်
ချို့နေရာတွေဆိုရင်လမ်းလျှောက်လို့အဆင်မပြေလို့ short စီးပြီးတော့သွားရတဲ့နေရာတွေရှိပါတယ်ဖက်နဲ့မှာ spike တက်ထားရင်တော့ AC ပဲပေါ့နော်တောင်ပေါ်ရောက်လေလေနင်းနေပို့ထူလေလေပါ40 out of 50 ကိုရောက်နေပါပြီ5ပုံပုံတပုံမဲကြံပါတော့တယ်ဒီလိုချိုင်းခွက်လေးထဲမှာခြေောက်ကိုထည့်ပြီးတော့ရှောက်သွားရတာပို့ပြီးတော့အဆင်ပြေပါတယ်တော်တော်နဲ့ခြေောက်ကချော်ထွက်မသွားဘူးပေါ့နော်ခုကျွန်တော်တောင်ပေါ်ကိုရောက်နေပါပြီခဏမှတ်တိုင်35လောက်မှာတော်တော်လေးချော်လို့ကျွန်တော်လက်လျှော့ပြီးတော့လှည့်ပြန်မယ်လို့တောင်တွေးမိပါသေးတယ်။အမှန်တကယ်တော့ဒီ Grouse Mountain တောင်တက်လန်းကတော်တော်နာမည်ကြီးပါတယ်။တက်တဲ့သူတွေလည်းတော်တော်များပါတယ်။ကျွန်တော် Vancouver မှာနေတာ5နှစ်ကျော်မှဒီ Grouse Mountain တောင်ကိုအခုမှခြေကျင်တက်ပူးတာပါ။ဘာလို့5နှစ်ထိကြာသွားလဲဆိုတော့ကျွန်တော်အရင်တုန်းကဒီ Grouse Mountain တောင်ကိုတက်မယ်လို့လုပ်တော့အဲ့ဒီတောင်ကိုတက်ပူးတဲ့လူတစ်ယောက်ကပြောဦးတာပေါ့နော်။အဲ့ဒီတောင်ကအရင်မဆောက်တယ်။တက်ရတာအရင်ပင်မနဲ့တောင်တက်လေးမရှိဘူးဆိုရင်မလွယ်လောက်ဘူးလို့ပြောထားတာကြားဘူးလို့အခုချိန်ထိမတက်ဘူးပဲနဲ့ရှိနေတာပါဒီအပိုင်းမှာကိုဗစ်ကြောင့်မလို့အိမ်မှာနေရတာလည်းများလာလို့စိတ်ထွက်ပေါက်ရှာတဲ့အနေနဲ့ခဏရောက်လာတာပေါ့နော်ကိုကလည်းတောင်တက်နေကြမဟုတ်တော့ခဏရသလောက်တက်မယ်လုံးဝမရဘူးဆိုရင်ဆက်မတက်ဘူးပြန်ဆင်းမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချပြီးတော့လာခဲ့တာပါဒါပေမဲ့အခုတော့ပထမဆုံးတစ်ခေါက်မှတင်ကိုကျွန်တော်တောင်ပေါ်ကိုအောင်မြင်စွာရောက်ခဲ့ပါပြီသူများရဲ့တနားရီလောက်တက်ခဲ့တဲ့လမ်းကိုကျွန်တော်3နာရီလောက်ကြာခဲ့ပါတယ်တက်ခါစားမှလမ်းကလည်းမားသွားလို့ပို့ပြီးတော့ပင်ပန်းခဲ့ပါတယ်လမ်းမှာရေခဲနေလို့အရန်ချော်ပါတယ်ဖက်နဲ့မှာ spike တက်မလာလို့လည်းလမ်းလျှောက်ရတာတော်တော်ခက်ပါတယ်ပြီးတော့တခြားတောင်တက်တဲ့သူတွေကလည်းကိုယ်လမ်းတစ်လျှောက်မှာဒီဖက်နဲ့ဆိုမရလောက်ဘူးဆိုပြီးတော့ပြောသွားကြတော့စိတ်သက်ကလည်းနည်းနည်းကျသလိုဖြစ်သွားတာပါနော်တောင်ပေါ်မှာရှောက်မသွားခင်အရင်ဆုံး coffee ဆိုင်မှာခဏဝင်နားခဲ့ပါတယ်ဒီ sky ride လို့ခေါ်တဲ့ cable car ကလူအယောက်30လောက်ဆက်ပါတယ်ကျွန်တော်ပြန်ကြတော့မောင်းသွားပြီဆိုတော့ဒီ sky ride နဲ့တောင်အောင်ကိုဆင်းပါပါ sky ride လက်မှတ်ကအတက်ဆင်းဆိုရင် Canadian dollar 50ကျော်ပေးရပါတယ်ဒါပေမဲ့အဆင်းတစ်ခုပဲဝယ်မယ်ဆိုရင်တော့ Canadian dollar 15 dollar ပဲပေးရပါတယ်အဲဒါကြောင့်မလို့ပတ်စံချွေတာချင်းရင်အတက်ကိုခြေချင်းတက်ပြီးတော့အဆင်းကိုတော့ sky ride နဲ့ဆင်းလို့ရပါတယ် coffee တောက်နားယူပြီးတော့အချိန်ကညနေ4နာရီလောက်ရှိနေပါပြီဆောင်းရသည်ဆိုတော့ညနေ5နာရီလောက်ဆိုရင်နေဝင်ပြီဆိုတော့တောင်ပေါ်မှာတနာရီလောက်လျှောက်သွားဖို့အချိန်ရှိပါလိမ့်တယ်အခုကျွန်တော်တောင်ပေါ်ရောက်သွားတော့အခုလိုတောင်တက်တယ်ဆိုတာကျွန်တော်တို့ရဲ့နေစဉ်ရုံးကန်ရတဲ့ဘွားခီးရှည်လိုပဲလို့တွေးမိပါတယ်ကျွန်တော်လူမျိုးစား၄မျိုးခွဲလိုက်မယ်ပေါ့နော်နံပါတ်1တခါတည်းလှုပ်ကြည့်လိုက်တာနဲ့အောင်မြင်ပြီးတော့ထိတ်ဆုံးကိုရောက်သွားတဲ့သူဒါကျွန်တော်အခုခံစားနေရတဲ့ feeling မျိုးပါကိုကြွားပြီးတော့ပြောတာမဟုတ်ပါဘူးအခုတောင်ပေါ်ကိုပထမဆုံးတခါဆန်းတက်ကြည့်လိုက်တာနဲ့အောင်မြင်စွာရောက်သွားတယ်ဆိုပေမဲ့လမ်းတစ်လျှောက်မှာအခက်ခဲတွေအများကြီးကြုံခဲ့ရပါတယ်အဲ့ဒီအခက်ခဲတွေကိုကိုကလွဲပြီးတော့တခြားသူတွေကသိချင်မှသိပါလိမ့်မယ်အဲ့ကြောင့်မလို့ဒီကောင်ဘာမှမဟုတ်ပဲနဲ့ဘာရည်ချင်းမှမရှိပဲနဲ့ကံကောင်းလို့ပထမတစ်ခေါက်ထဲနဲ့ထိတ်ဆုံးရောက်သွားတယ်လို့မြင်တဲ့သူတွေလည်းရှိချင်ရှိပါလိမ့်မယ်။နံပါတ်1အကြောင်းမျိုးမျိုးကြောင့်ပထမအချိန်မှာမအောင်မြင်ခဲ့ပေမဲ့ဇွဲရှိတဲ့အတွက်ကြောင့်နောက်တစ်ခါထက်ခါတက်ခါစူးစမ်းပြီးတော့မှထိတ်ဆုံးကိုရောက်သွားတဲ့သူ။ထားပါတော့ကျွန်တော်ကနေ့တောင်တက်တာမှတ်တိုင်30လောက်မှာရေရခဲနေလို့လမ်းချော်လို့ရှေ့ဆက်တက်တဲ့မတက်တဲ့စဉ်းစားခဲ့ရပါတယ်တကယ်လို့ကျွန်တော်အခွင့်မသာလို့ဒီတစ်ခေါက်မှလက်လျှော့ပြီးတော့လက်ပြန်မယ်ပြီးတော့နောက်တစ်ခါလာရင်ဘလို့ပြင်ဆင်ပြီးမှလာရမယ်ဆိုတာကိုသေချာစဉ်းစားသုံးသပ်နိုင်စွမ်းရှိမယ်ဆိုရင်နောက်တစ်ခါမှအခုတစ်ခါကြုံခဲ့ရတဲ့လိုအပ်ချက်တွေစောင်းရန်ရှောင်းရန်တွေကိုကောင်းကောင်းကြီးသဘောပေါက်သွားပါပြီအဲ့ဒီတော့နောက်တစ်ခါလာရင်ဖက်နဲ့မှ spike တက်ပြီးတော့လာရင်တောင်ပေါ်ကိုသေချာပေါက်ရောက်ပြီဆိုတော့ထိတ်ဆုံးကိုရောက်နိုင်မဲ့လိုအပ်ချက်ကိုကိုကသိသွားတဲ့အတွက်နောက်တစ်ခါထပ်စူးစမ်းရင်သေချာပေါက်တောင်ပေါ်ရောက်ပြီပေါ့နော်အဲ့ဒီလေဝက်ချက်တွေကိုတီးဖို့သဘောပေါက်ဖို့အတွက်အ ਨੇ ဆုံးတော့ဒီမှတ်တိုင်30လောက်ထိအပင်ပန်းခံပြီးတော့တက်ခဲ့ရတာပေါ့နော်နံပါတ်3ဇွဲမရှိဘူးလွယ်မယ်ထင်လို့တစ်ခေါက်ဆန်းကြည့်ရင်မလွယ်မှန်းသီးတော့အလွယ်တကူလက်လျှော့လိုက်ပြီးနောက်တစ်ခါဆက်ပြီးတော့မလုတော့တဲ့သူထားပါတော့မှတ်တိုင်30လောက်ရောက်ပြီးအရန်ပင်ပန်းလာတယ်လမ်းကလည်းအရန်ချောလို့အန္တရာယ်များတယ်ဆိုပြီးတော့လက်ပြန်သွားမယ်ပေါ့နော်ပြီးတော့ငါဘာလို့ရှေ့ဆက်မတက်နိုင်တာလဲဆိုတာကိုသေချာသုံးသပ်ပြီးအဖြေရှာမကြည့်တဲ့အတွက်ငါလုံနိုင်မယ်မထင်ပါဘူးလေဆိုပြီးတော့
လွယ်တကူလက်လျှော့လိုက်တာပေါ့နော်ဘလို့လူမျိုးနဲ့တူလဲဆိုတော့ဟိုဆက်ဆက်ဒီဆက်ဆက်အကုံတီအကုံတက်အကုံလှုပ်ဖူးတဲ့သူပေါ့ဒါပေမဲ့ဘယ်ရာမအဆုံးထိပေါက်ပေါက်မြောက်မြောက်မလုံနိုင်တဲ့သူတွေနဲ့တွတ်တူပါတယ်နံပါတ်လေးဒီဟာကိုမလုံနဲ့အရန်ခက်ခဲတယ်မင်းနဲ့ဖြစ်မှာမဟုတ်ဘူးဆိုပြီးတော့သူများပြောတာကိုအကျွေးမဲ့ယုံပြီးလုံနိုင်တဲ့ခွန်အားနဲ့အခွင့်အရေးရှိတာတောင်ဆန်ပြီးတော့မလုံကြည့်တဲ့သူကျွန်တော်ခုနပြောသလိုပဲခဏမတိုင်ခင်အထိကျွန်တော်စိတ်ထဲမှာသူများပြောထားသလိုပဲဒီ Grouse Mountain တောင်ကအရန်မဆောက်တဲ့တောင်တက်အတွေ့အကြုံမရှိဘူးဆိုရင်မဖြစ်နိုင်လောက်ဘူးဆိုတဲ့စကားကိုစိတ်ထဲမှာဆွဲနေတော့ငါလုံနိုင်မယ်မထင်ဘူးဆိုပြီးတော့ဆမ်းမကြည့်ခဲ့တဲ့ကျွန်တော်လိုလူမျိုးပေါ့နော်အဲ့ဒီတော့ဘာမှမလုပ်တော့ဘာမှမဖြစ်ဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်လောကကြီးမှာအရန်အောင်မြင်တဲ့သူအထိုက်လျောက်အောင်မြင်တဲ့သူလုံးဝမအောင်မြင်တဲ့သူဆိုပြီးတော့လူဒန်းစားတွေကွာသွားတာပါတောင်တက်ရင်လည်းအဲ့လိုပါပဲလူတိုင်းဒီဘက်ကတောင်ချေကနေစတက်ပါတယ်ဒါပေမဲ့တချို့တွေကတောင်ထိပ်ကိုရောက်တယ်တချို့တွေကတော့တဝက်လောက်ပဲရောက်တယ်တချို့တွေကတော့တောင်ချေမှာပဲလက်လျှော့လိုက်တယ်ပေါ့နော်ဒါကျွန်တော်တောင်တက်ရင်နဲ့တွေးမိတာတွေကိုပြောပြတာပါဘယ်သူ့ကိုမှရည်ရွယ်ပြီးပြောတာမဟုတ်ပါဘူးကိုကိုကိုတောင်ထိပ်ရောက်တယ်ဆိုပြီးတော့ကြွားပြီးတော့ပြောတာလည်းမဟုတ်ပါဘူးဒီမီးထွန်းထားတာတွေက Christmas New Year တုန်းကလုပ်ထားတဲ့ Legend Decoration တွေပါရှူဖနဲ့မှာအလိုအပြားကြီးတွေတက်ပြီးတော့နင်းတော်ထဲမှာလမ်းလျှောက်တာကို snow shoeing လုပ်တယ်လို့ခေါ်ပါတယ်ကျွန်တော်လည်းဒီနိုင်ငံရောက်မှဒါမျိုးပစ္စည်းတွေမြင်မှုတာပါဒီစကီစီးမဲ့လူတွေကဒီလိုကေဘယ်ကားတွေနဲ့အပေါ်တက်သွားပြီးတော့အပေါ်ကနေစကီစီးပြီးတော့ပြန်ဆင်းလာတာပါချိန်ကညနေ 9:00 ခွဲလောက်ရှိနေပါပြီ။တော်တော်လေးမောင်းနေပြီမို့လာလန်းတိုင်းပြန်လှည့်ပါမယ်။ည 6:00 ခွဲ sky ride နဲ့တောင်အောက်ကိုဆင်းမှုအတွက်လက်မဲ့ဝဲထားပါတယ်။မီးထွန်းထားတာတွေကအခုလိုမောင်းသွားတော့မှပို့ပြီးတော့လှသွားပါတယ်။ခဏိကရှာရှာပပကောင်းကင်ပြတဲ့နေပါ။ဒီ Vancouver မှာကနွေရာသီဇူလိုင်ကနေစက်တင်ဘာလလောက်ကလွဲလို့အများသောအားဖြင့်မိုးရွာပါတယ်။မိုးမရွာဘူးဆိုရင်တော့မိုးအုပ်တဲ့ရက်တွေကပိုများပါတယ်။ဒီလိုနေတာပြီးတော့ကောင်းကင်ပြတဲ့ရက်ကတစ်လမှာ 3-4 ရက်လောက်ပဲရှိပါတယ်။ခုချိန်အားဖြင့်ည 6:00 လောက်ရှိပါပြီ6:00ခွဲမှာ sky ride စီးပြီးတော့တောင်အောက်ကိုဆင်းဖို့ပဲကြံပါတော့လေဒီ cross mountain ကည 9:00 ခွဲလောက်ထိဖွင့်ပါတယ်တောင်ပေါ်မှာမီးတွေလင်းနေအောင်ထွန်းထားတော့လူတွေ ski ซีးလို့ကောင်းနေတော့မှာပဲကျွန်တော်ကကြတော့ဘာ activity မှမလုပ်တော့မောင်းသွားရင်ဘာမှလုပ်စရာမရှိတော့လို့တောင်အောက်ကိုဆင်းတော့မှာပါခုမောင်ကြီးမှာဆင်းတာဆိုတော့တောင်တလျှောက်မှာနှင်းတွေဖုံးနေတဲ့ထင်းရှုပင်တွေကိုတော့မမြင်ခဲ့ရပါဘူး။ညမီးရောင်တွေထွန်းထားတဲ့ဗန်ကူးဗားမြို့ကိုပဲလမ်းမြင်ခဲ့ရပါတယ်
We're at the halfway mark. I'm just going to turn on the lights, and if you guys could all just double check your mask is all the way over your nose and mouth, and that it remains that way for our journey. Thank you so much. I'll take you back to the view. ခုကျွန်တော်စီဘတ်စ်ပေါ်ကနေဗန်ကူးဗားဒေါင်းထောင်းရဲ့ night view ကိုလမ်းမြင်နေရတာပါဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီ2021မှာကျွန်တော် full time ကျောင်းစတက်နေပါတယ်နောက်နှစ် April ထိတက်ရမှာပါအချိန်ပိုင်းလုပ်လဲလုပ်နေတာမို့ဗီဒီယိုတွေကိုအရင်တော့လိုခက်စိတ်စိတ်လေးမတင်နိုင်တော့ဘူးဆိုတာကိုကြိုပြီးတော့အတည်ပြုပါရစေအားလုံးပဲအဆသာရရာဂရုစိုက်ကြပါလို့ပြောချင်ပါတယ် bye bye